အားလုံးမင်္ဂလာပါပျော်ရွှင်ဖွယ်တော်စီဒီစင်ပါလေးရောက်ရှိလာပါပြီဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့လေးရှာမှာခါတိုင်းနဲ့ဆိုလို့ရှိရင်တော့စီဒီစင်မှာရောက်တဲ့ခါတိုင်းရောက်တဲ့ခါတိုင်းမှာအားလုံးဘုရားကိုချီးမွမ်းပြီးတော့ဘုရားကိုသူတို့ကချီးမွမ်းကုကွယ်တဲ့အစီအစဉ်လေးတွေပြုလုပ်လက်ရှိပါတယ်ဒီနေ့အကြောင်းကြောင့်ကျွန်တော်တို့ဒီလက်ရှိနေတဲ့နိုင်ငံမှာတင်ဖြစ်လာတာမဟုတ်ပင်တဲ့တက္ကပါလုံးနဲ့ဖြစ်ပေါ်လာတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ပြည်တော်မှာလည်းအလားတူပဲစီဒီစင်ပါရောက်တော်လေးပဲခါတိုင်းနှစ်လိုပဲကျွန်တော်တို့မြေမြွတ်ကြွကြွနဲ့စီဒီစင်ပါကိုကျူးစုနိုင်မယ်လို့ကျွန်တော်မထင်ခဲ့ဘူးဆိုတော့ဘာပဲဖြစ်ဖြစ်ပေါ်လေရောက်ရှိတဲ့အရေးမှာဒီနေ့အချိန်နဲ့မြေမြွတ်ကြောင်းမိမိရောက်ရှိတဲ့အရေးကနေဘုရားကိုခေါ်ပြီးတော့ဒီအချိန်ကာလမှာပြန်လည်ပြီးတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်အပြည့်အနည်းငယ်ကျွန်တော်ဝေငါသက်သေခံကျင်တာဖြစ်တယ်။ဆိုတော့အထုပဲဝန်တာတာဖြစ်တယ်။ဒီနေ့ဆွီဒီစင်မာလေးရောက်ရှိလာတာမို့ဒီနေ့မကြခင်ဆွီဒီစင်မာရောက်တာနဲ့မကြခင်မာလေးခရစ်စမတ်လေးထက်ခါပြန်လည်ရောက်ရှိလာတော့မှာဖြစ်ပါတယ်။ခရစ်စမတ်ရောက်ရှိလာတဲ့အခါမှာကျွန်တော်တို့နိုင်ငံပေါင်းမြောက်များစွာတိုင်းနိုင်ငံတိတိကလေးဒီခရစ်စမတ်ကိုနှစ်တိုင်းလိုလိုပဲကျင်းပလေကျင်းပတာရှိတာဖြစ်တယ်။ဒါမဲ့အကြောင်းအကျောင်းဒီနေ့2020ရောက်တဲ့အခါမှာကျွန်တော်ထင်ပါတယ်အရင်နှစ်ခါတိုင်းနဲ့လို့ကျွန်တော်တို့ခရစ်စမတ်ကိုကျင်းပနိုင်မယ်လို့ကျွန်တော်မယုံပေမဲ့မိမိရဲ့စိတ်ထိတ်ကနေခရစ်စမတ်ကိုကြိုဆိုဖို့အားလုံးကိုလည်းဖိတ်ခေါ်ပါတယ်အလားနည်းတူပဲဒီနေ့ဆွီဒီစင်ပါတရက်နဲ့မှလည်းမိမိရဲ့စိတ်ထိတ်ကနေကြိုဆိုပြီးတော့ဒီနေ့မိမိရဲ့အတ္တသားမိမိရဲ့နှလုံးသားထိတ်ကနေဖခင်ကိုချစ်တဲ့နှလုံးသားနေပဲကျိုးဆိုဖို့အားလုံးကိုရှေးဥစွာယေရှုနာမနဲ့ဖိတ်ခေါ်ချင်တာဖြစ်ပါလေ။ကျွန်တော်တို့ဒီနေ့မှာပြန်လည်ပြီးတော့ဘုရားရဲ့နှုတ်ကပတ်တော်အပြင်အားလုံးအပေါ်မှာအနည်းငယ်မက်ဆက်တစ်ခုလေးကိုပေးချင်တာဖြစ်တယ်။ဆိုတော့တမန်ကျမ်းစာလေးကိုဖတ်ကြရအောင်။ရှောမဩဝါဒစာအခန်းကြီး30အပိုင်းငယ်73အကြောင်းမူကားထာဝရဘုရားကိုပတ္ထနာပြုသောသူရှိသမျှတို့သည်ကယ်တင်တော်မူခြင်းသူရောက်ရကြလတ္တံကျွန်တော်ပြန်ဖတ်ပါမယ်အကြောင်းမူကားထာဝရဘုရားကိုပထနာပြုသောသူရှိသမျှတို့သည်ကယ်တင်တော်မူခြင်းသို့ရောက်ရကြလက်တံကျွန်တော် NIV အင်္ဂလိပ်မှာကဘယ်လိုဖော်ပြလဲဆိုတော့ For everyone who call on the name of the Lord will be saved လို့ခေါ်ပါတယ်ကျွန်တော်ဘယ်သူမှဆိုထာဝရဘုရားရဲ့အမည်နာမကိုခေါ်တဲ့လူကကယ်တင်ခြင်းကိုခံရလိမ့်မည်ဆိုပြီးတော့ကျွန်တော်တို့ဒီမှာတွေ့ရတာဖြစ်တယ်။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဆရာယူဒသံဃာဘာသာပြန်တဲ့အခါမှာအကြောင်းမူကားထာဝရဘုရားကိုပထနာပြုသောသူရှိသမျှတို့သည်ကယ်တင်တော်မူခြင်းသို့ရောက်ရကြလဒံဆိုပြီးတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့ဒီနေ့အနေနဲ့နှုတ်ကပတ်တော်အဖြစ်ဝင်ငါခြင်းတဲ့အရာကဒံယေလထိတ်ကပဲဖြစ်ပါတယ်။ဆိုတော့ဒီနေ့မှာအထူးတစ်ပည့်ကျွန်တော်တို့ဒီကဆင်ခြင်ဖို့ရပါလေဆိုတော့ကျွန်တော်တို့ခေါ်ရင်ထုတဲ့ဘုရားဖြစ်တယ်ခေါ်ရင်ထုတဲ့ဘုရားဖြစ်တယ်ကျွန်တော်တို့ခရီးတာနဲ့ဘုရားခရီးတာတော့မတူဘူးဘုရားရဲ့အတ္တကျွဲ့နဲ့ကျွန်တော်တို့အတ္တကျွဲ့မတူတဲ့အပိုင်းရှိတယ်ဒါကဘာလဲဆိုရင်ကျွန်တော်ကခေါ်ရင်ထုချင်လဲထုတယ်မထုချင်လဲမထုဒါကျွန်တော်ရဲ့ခရီးတာဖြစ်တယ်ဒါပေမဲ့ဘုရားရဲ့ခရီးတာကြတော့ခေါ်ရင်ထုတယ်ဘုရားဒုက္ခပင်လယ်ထဲမှာခေါ်ရင်လေလက်ခံတဲ့ဘုရားအချိန်နဲ့နေရာကိုကန့်သက်ထားတဲ့ဘုရားမဟုတ်ဘူးနေရာတိုင်းမှာရှိပြီးတော့နေရာတိုင်းမှာကြည့်ရှုတဲ့ဖခင်ဖြစ်တယ်ဆိုတာကျွန်တော်တို့ပြောပြချင်တယ်။ဒါနဲ့ပတ်သက်ပြီးတော့ဒံယေလအကြောင်းလေးကိုကျွန်တော်အားလုံးတွေ့ရမှာဖြစ်တယ်။ဒံယေလအခန်းကြီး6အကြောင်းကိုသိတဲ့အခါမှာချင်းတက်တွန်းတက်ကကင်းနှောက်တော်မူသောအသက်ရှင်တဲ့ဖခင်ဖြစ်တယ်။ဆိုတော့ဒံယေလပြောရင်ကျွန်တော်အားလုံးသိတယ်။ဒံယေလဆိုတာဟာကျွန်တော်တို့တကယ်တမ်းဆိုရင်တင့်တပါးကိုရောက်ရှိတဲ့အခါမှာဖခင်ရဲ့အတန်ကိုကြားပြီးတော့ဖခင်စကားကိုနားလေတော့သူဖြစ်တယ်။ဆိုတော့ကျွန်တော်ပြောပြချင်တယ်အီတီလာနိုင်ငံကိုပထမကျူးကျင်ဆွန် sorry ပထမကျူးကျုံစစ်တုံးကစစ်သုံးပတ်အပြည့်ပါလာတဲ့ထက်မှာ prophet ဒံယေလပါတာဖြစ်တယ်။နောက်ဒုတိယစစ်သုံးပတ်အပြည့်ခေါ်လာတဲ့အခါမှာ prophet ယေဆိုင်ဂျေလကလည်းပါတဲ့လူဖြစ်တယ်။ဆိုတော့ပထမစစ်အပြည့်ခေါ်လာပြီးတော့စစ်သုံးပတ်အပြည့်ဘာဘီလုံနိုင်ငံကိုရောက်ရှိတဲ့အခါမှာဖုရားရဲ့အတန်ကိုကြားပြီးတော့ဖုရားရဲ့ပြတ်တိတ်တော်ကိုရပြီးတော့ဖုရားနဲ့တူးသွဲ့နှစ်ဖူးသွဲ့သွားတယ်လို့ဖြစ်တယ်ဆိုတာတွေ့ရတယ်ဆိုတော့ဒံယေလကဖြောင်းမတ်တော်သူဖုရားနဲ့အချင်းယူတဲ့သူ
ဖျားကိုကြောက်ရွံ့တယ်လို့ဘာဖြစ်လို့စေတုံးပန်းအဖြစ်ဖန်းစီပြီးတော့မိမိရဲ့ဣတီလာလို့ကိုယ်ရယ်ယူတာတိုင်းပြီကနဲ့တခြားတိုင်းပြီကိုရောက်သွားတယ်လေဒါမျိုးကိုတို့ဆိုင်ရမြို့မြဆိုင်ရှိတယ်ပေါ့လေနော်ဘာဖြစ်ဖြစ်ဖျားကချောက်မှတ်တော့သူမချောက်မှတ်တော့သူကောင်းတော့သူမကောင်းတော့သူပေါ်မှာဖျားဒီကြီးတော့ဖျားဖြစ်ပေမဲ့ဒီနာမှာလေကျွန်တော်ရယ်မိအခန့်ချင်း25ကိုကြီးတဲ့အခါမှာကျွန
Chingo Kamiro, Payaga, a pit and beat it, so I do it. Kanjin the Saku, Malay, do it. Soro Arane, Mimi and Lumusu Tegane, a Pawe, Pansi Bido, Babilongane, Babilong Nangane, think by Bido, General Jerusalem, Yuma, Shire, Aya Alon Pesci Bido, Babilong, Shaware, Prophet the Babje Bari. Soro Dilo Prophet the Babje de Kama, a two de pay, General Prophet Daniel Laga. Papilo Payai Atango, Giant Tane, Payanele, set to Shin Tane, Sit Tomba Pi, Babylon with Shoutwadali. No, Babylon Shoutware Kama, General Arikama, General Nebuchadnezzar, Minchika, Babylon, Time People, Nepom Yonza, Ocho de Kala Pity, Dilo Ocho Arikama, a two to pay, General Pian Saint Chimesuin, Arikama, General D. Kuprune, Kurune. Nebuchadnezzar ye jama ne paw myaw mya sa chano auk chu de bayin shi de a ri ne paw myaw mya sa auk chu de bayin ga bdu le soe no chano a lo ti de dari min chi lo kho de a ri bayin ga ne paw myaw mya sa auk chu pe me gao ne bayin taba phit de soe ro chano dari min chi ye naingan daw the ma a thu de pe wan chi de 120 ko auk su pi lo a ri wan chi de the ka ku wa special lu Tong Yau Te Kama Daniel Lalo Kore Bukuku Shiko Bido Tain Nangeko Aosu Sebu Tain Piko Aosu Labu Tain Piko Ana Bibu Tain Piko Sima Hude Chanaru Eri Yatu Mabe Kema Daniel Laha Sisi Ching Khan Yare Balo Sisi Ching Khan Dele Siro Daniel Lago Homa Shire Miu Wende Ne Homa Shire Tuye Miu Wende Apaunde Ga Sisi Bido Tuma Abde Shire Suyin Chanaru Yatugo, second bank on Mashibu. Rajamolo of the Shabido, Lore Kamanoson, Daniel Laga Daniel Lago, a main tote. No, Eddie Wenjiriga. Gay General Dampi Maku, Ocho La made to a dread. Did ye bound don't say a drama, Bayaye, a maid of Pisando, Bayaye, a maid of Manakando, Bayango, Antudo, Batumaso, Chin de Dunhema, Taya me, Subido Bayan Shimale. Down line. Eddie Lura Batule, say, Mew and Chitty. Mew and eh, Batule. It Babylon time pima. One Mew Miaswa, Ocho Lare, do repeat it. Throughout the low time pine kama, the nature of Danielaga, Manena, you pay at answer or no, Manena de Cajaro, Danielaga, to Bobare, Mimi Ingo Pianla Vido, suit down it. Below suit down the lay, sir, Bayenga, a key. A good general chatter at a mingle, but to muscle and do lie. But to muscle, peace and lie. But to muscle, mana can do so ye. General chinte to him, did chaya mail, a main charter, sore, a main, the sacco, capito, the sacco, danielaga, tonga yon doyama. Editima danielaga balodale, edit a mean the sacco, calle cayo, pile pio, mimi ingo, bian, bido, Jerusalem, you peco, miena move, de yego, don't ching. She could be up, suit down there. Then I did a suit down there, come on. Do go a bit, shade, do it. Do go bona, a bit, do it, do it. But do she thought I need a little, so General Dari Minty Shima. A she meant to eat it. A she meant to go, oh, you that time below correct, you that time be sure, itila, nangango, cora, pity. Itila nangangane, cause on it. I did join Luke Gong Liga, lady. But ye a middle go peace and beetle, but ye go sanchin beetle. A good day go don't ching, suit down eh. Several top your rekama, being up by Pilgale, sir. Being gale to tote hare a me, to beat hare a me, to the say cut hare a me, any a minga bale, sir. No, Medine peratilo corre, any kedonga, sir. No, Babylon, ocho de cala piedino, Babylon, ocho de cama, Babylon, peter a cama. Pashaka, Ocholana, do ya? So Babylon, Pio, and General Alonti,
ပြီးတော့အာသနိအပြည့်ပြောမယ်ဆိုတော့ပါရှာအင်ပါယာဖြစ်လာတယ်เนาะအဲ့ဒီပါရှာအင်ပါယာဖြစ်တဲ့အခါမှာအောက်ချုပ်တဲ့ပုဂ္ဂိုလ်ကဘယ်သူလဲဆိုတော့ဒါရီမင်းကြီးလို့ခေါ်တယ်အဲ့ဒီရှင်ဘီရင်ကသူထောက်ထားတဲ့အမိန်သူတစိုက်ခတ်ထားတဲ့တစိုက်တုံးဟာမေဒီနဲ့ပယ်ရတိရဲ့အမိန်အရာဥပဒေအရပြတော့မှချုပ်ဖို့လို့မရဘူးအကေရွတ်တေမင်းကိုချုပ်ပေးတယ်လို့ကပို့ပြီးတော့နဆတော့တံကိုခ
ပြောဘူးလေဆိုတော့ဒါရီမင်းကြီးကအိမ်မပြောတော့ဘူး။အိုးငါအရင်ချစ်တဲ့ရှုတာတိုင်ပြီကနေခေါ်ဆောင်လာတဲ့ကျွန်ကလေးတန်ရင်လာအခုချင်းသေးကစားမြစားနေပြီလားဘယ်လိုများဖြစ်နေပြီလေညာညာတိုင်းညာတိုင်းအိမ်မပြောပြီးတော့ဝန်းနဲ့ပဲလဲဆိုတာနဲ့ဒီလိုလာတဲ့ခါမနေ့မိုးလေးတာနဲ့ထားပြီးတော့ချင်းသေးတွင်းထဲမှာရောက်တဲ့ခါမှာချင်းသေးတွင်းထဲမှာဒန်ရင်လာကိုပြောပြတယ်သူကဘယ်လိုပြောလဲနော် အကျွန်ုပ်ဤဖျားသခင်တဲ့ဒန်ယေလကိုသူပြောပြတာဗောနော်သူဒန်ယေလကိုပြောပြတာတင်ကူးကွေတဲ့ဖျားသခင်ကတင့်ကိုမဆတလားလို့မေးနေခါမှာဒန်ယေလကသူ့ကိုပြောပြတယ်အကျွန်ုပ်ဖျားသခင်ဒီကောင်းကင်တမန်ကိုစေလွှတ်ရွေးချင်းသိနှုတ်ကိုပိတ်ထားတော်မူသူဖြစ်အကျွန်ုပ်ဒီချင်းသိပေးနဲ့လွတ်ပါ၏ဒီလိုပြောရခါမှာအယံဝန်တာပြီးတော့အဲ့ဒီဒါရီမင်းကြီးက အယံဝန်တာပြီးတော့သူ့ကိုအမိန့်ချတဲ့လူတွေသူ့ကိုတကယ်အမိန့်ချစေဆိုပြီးတော့ကြံစီတဲ့ဝန်ကြီးတွေအားလုံးကိုဖမ်းပြီးတော့ချင်းသိတွင်ထဲမှာလေးတိချတယ်ဒီလိုပြချတဲ့ခါမှာသူတို့ကြတော့ချင်းသိကအောက်တော်မရောက်ဘူးဆိုပဲเนาะအောက်တော်မရောက်ဘူးဆိုတော့ဒီနေ့ဒန်ယေလအသက်တာထဲမှာဘေးအရာကဆန်းကျင်တယ်တလေလို့ကျွန်တော်ပြန်ပြီးတော့စင်ချင်တဲ့ခါမှာတခါလေကျွန်တော်ရုံချစ်ခြင်းတွေလည်းဆန်းကျင်တာရ
ပြန်နောက်လိုက်လာတဲ့လူတွေကတခါလေးကြာရင်တော့စမ်းကြံပြည့်ပြည့်တတ်ပါတယ်ကျွန်တော်တို့တက်တာမှာပေါ့နော်ဆိုတော့ကျွန်တော်တခါလေးကြာရင်တော့အိုးခုနကျွန်တော်ဖတ်တဲ့စံစာထဲမှာအကြောင်းမူကားထာဝရဘုရားကိုပတ္ထနာပြုတော်သူရှိသမျှတို့ကိုကင်းသိမ်းအောင်မူခြင်းသူရောက်ကြလက်တန်းလို့ဘုရားကိုပတ္ထနာပြုတော်သူတာလေကင်းသိမ်းခြင်းသူရောက်ကြလက်တန်းလို့ပေါ့တယ်ဆိုတော့ကင်းသိမ်းတယ်ဆိုရင်ဘာကိုကင်းသိ
ဒါကြောင့်ဖယားကခေါ်တဲ့အခါမှာထုတဲ့ဖယားဖယားကကျွန်တော်တို့လိုအပ်တဲ့အခါမှာကျွန်တော်ဘေးနားမှာအမေးလာရှိတယ်အီမာနွေလာဖယားကျွန်တော်တို့ဒုက္ခပင်လင်းနဲ့ပြဿနာကြီးကြီးမားမားနဲ့ရင်ဆိုင်တဲ့အခါမှာကျွန်တော်ဘေးနားမှာရှိတဲ့ဖယားဆိုတာတည်တည်နဲ့တခါတလေကျွန်တော်စုမတောင်းချင်ဘူးတခါလေဖယားနာမကိုမခေါ်ချင်ဘူးလေနော်ကျွန်တော်နားမလေတာတွေမျိုးများစွာရှိတယ်ကျွန်တော်မတိတာတွေမျိုးများစွာရှိတယ
Catito lare, Piaga di Lopore. Now colo, not to me. They met the night and then they thought Yaro calling a Pombia made it. The Kali General Nali book a kitty. The Kali General to a shang or Nali book, Kiki Piatana, two jitty millions are sheeted. Dame Eddie take on a gate in a Piaga di General Catipitare. Eddie Piale General Benama sheeted. Eddie Piale chinte dunema dama chinte. Pasatican at Damakit in a Piadi. General Payapide. Eddie Paya, Beroba, April Payamo. Soromaja came out, no Yoshido Mapide. Swedish Madele, Yoshila Babi, Yoshida Nemia, Majake, Disneyman, Sangaye, Christmas Lee, Yoshi Laroma Pide. Christmas Yode Kama, General Dinatana Seha, Majake Madida, Bepidore, a Chanchon Bono, Govisa Gojone, Aloloara, let's him a bibu. Gomita Sute, let's him a bibu. Kokuran tu dia tu le sama pihu, alam orang sama pihla cipa me. Di lopi dek hama, dek hale piah guru ama macam ni ada dalu, bano ceno si bare. Dek hale piah ceno ku cima cie la, ceno benama cima cie la supiro. Koko gule tandia kene atau pakene makin si bare. Tapi me piah dek kaya sultan do turu ku kete me supiro kuna joma
ဘောရသာခန်းကြီးတစ်ဆယ်ပိုင်းနဲ့ဆက်တုံးနှစ်မှာပြောပြလာဖြစ်တယ်ဒါကြောင့်အကြောင်းမူကထာဝရဘုရားကိုပတ္ထနာပြုတော့သူရှိသမျှတို့ဒီကေတိနောင်မှုကျင့်သူရောက်ကြလက်တန်းနဲ့စုတောင်းတော့သူတာလဲကေတိချင်းကိုခံတော့သူဖြစ်မယ်ဆိုတာဒီနေ့မှာစမ်းစာကကျွန်တော်တို့ကိုကတိပေးထားတာဖြစ်တယ်ဆိုတော့ဒီနေ့ဝိညာဉ်ကေတိချင်းခန္ဓာကိုယ်ကေတိချင်းဒုက္ခပြဿနာထိကနေကေတိချင်းကိုခေါ်တာဖြစ်တယ်
ye saya bu sura mesiu. Daya laga tu nengah mana negri apa cuma bida. Tu nengah mana negri apa payah ni setui si bida. Babi long shock doh ma tu di payah di payah ko long hati doh tu iram hau. Ba dasu ye daya lati bacaan. Setong ba tu pansi cingu kanjo. Babi long ko yau si dah le. Jero meja si dia poli no. Tapi payah di ne eri ya tengah payah ti si cene, mien si cene. Takali cah payah ka payah naji ko. Jenaruk bawa baby do, air biasa nak tekanan tu lese je ni. Tengahali piaga keke miamia sah tekanan jenaruk, di keke miamia sah ni tu go lase je ni. Ada piaga alur apa je de. Dah cang jenaruk di dahin la cang go pada karen karen mah, amie kong ayah apa je de. So, tengkewe piaga ni seno sihir luka. Tengahali cah ni acah tu ni la sanjeng pih pih barai. Tengahali piaga go jambe kanshan lare kama. Acha tuhre ne sanjeng pe tuah tongsun tuah le tuah amesun tuah apsu tuah anisun tuah awa pihda de jono rote tarai ma. Dapa me masuhi mana kadi do si barai. Sutang to tuha di natau na sekong to le natau na seti yau de kama jono rote lo cene ayadi payati de. Dapa payan ne setu lo puro lo de. Dacam bolo payan ne setu si de daye la di. Tekiran seno Babylon ma jono prophet Jeremiah kanji Nasanya ngama jono alam tuya re, nepang kunasen lolong Babylon ma cungkanya re. Dikehiran so ini lalu miru cungkana mana bahu, jono ije nengama nepang leya cungkanya re. Soro Babylon tempi ma nepang kunasen cungkanya re. Dalam kata itu, moshi apa kedidopiko yausipu ije kane koreka ma tekan ya ma nepang lese lolong cungkanya re. Dalam pelajar nepang lese Jun kaya apa me? Nepang lese, teka inda bawaan nepe me. Ini lah lumiru itu. Payah orang leh dalam solo. Karena tak pujah no, payah sih leh bro. Karena tak pujah ini, siu tu sentuh kok kuih ni solo tuan. Solo nepang lese ne, babi luma nepang kunase ne, teka naya mana nepang lese pang nepang ngaya jore. Jun bawaan aku dah jumpa lo ini lah mereka. Aku pada kapur jempare, kuih dor jempare. Pulau ini jempar ini kah mah, jempuan ini lumiau dia cang, amira, awak mepun mera lalu deh, ini lalu mereka. Dah cang, jempuan sen, kakak titi ini ini lalu mereka kanzan ini sura tuan. Sura di mah, jenar tu depe, payah ni set tuan lalu, payah ye lalu, dah hilap je lalu kah, jenar cinte tuan ni mah pecah dole, cinte pasal ko, kakui penai do tu kah, atas ni payah je. Ari luar betul le. Tapi ego tangjing su tang tu tu pide, jono su matang punya no meyalu. Tapi, thamen sahre kalau ne su tang yang kle, jono macena bane. Di ne thamen sahre kapi se, jono cengyare kalle ya ya telu pise, su tang lo piane setui to tu ga di mak di dolar apa pide. Jono lo alung ti de no, acam muka thara piak ku petna piu to tu si temyaru di, keten do muncen tu yau jalan dah. Su tang to tu petna piu le, English jang sama lo. For everyone who call on the name of the Lord will be saved locally. No? For everyone who call on the name of the Lord will be saved. Jangan English jangan sama belok belok sebab call do tu. Piyaye, tarap piyaye nama ku call do tu ka kiting cing o kaya me. Adik kiting cing kalle, be ane kalle, tekalle pinaide, William tekalle pinaide, adik iya ka piata na tekalle pinaide, adik iya ka jono nama le piata na. Tahu teh jika le, teka le pinaian. Airi piata na teka ni le kaiten na pinaian. Airi luka betul le sana sub down do tu, kau do tu web sini. Tajam jermi kan cik tong setong mangau kalo ngatu mi cido ayah, timati na itu ayah, ni ni to ayah do konga pompa mi lo. Nego baru ni mati ni ceno lupa piara pide. So ceno mati kan cik te pengen na setong ciri kama. Imanu la anega ngaro ne tu si do muda payah pide. Payah, ceno bernama si de. Setelah dia tongsi ku ceno tanjeng tajeng kau le, kau tiri payah pade sura. Dekat lima titi ini,
ဆိုမတောင်းချင်တဲ့အချိန်ဆုမတောင်းချင်တဲ့အခါတွင်မြောင်းများစွာကျွန်တော်ကြုံတွေ့ရတာဖြစ်တယ်ဒါပေမဲ့ဖယားရဲ့လူဖြစ်တဲ့ဒန်ရီလာကဲသူရှောက်တဲ့နေရာမှာ၃ချိန်မကားလို့၁၀ချိန်မကားလို့ဖယားနဲ့အချိန်ယူပြီးတော့ဆုတောင်းသူရဲ့အသက်တာထဲမှာနေ့တိုင်းဟာအသက်ဖြစ်တယ်နေ့တိုင်းဟာထူးဆန်းတယ်နေ့တိုင်းဟာကျွန်တော်တို့ကယုံနာအသက်ပြီးရှာနာဖြစ်တယ်ဆိုတော့ကျွန်တော်ဒီလိုတွေ့ကြ
ဆိုတော့ဘာဖြစ်ဖြစ်ပေါ့လေလေရောက်ရှိတဲ့အရေးမှာဒီနော်ဖြားတာလေတလားတော့မရှိဘူးနော်ကျွန်တော်ထမဲငတ်ပြီးတော့နေတယ်ဆိုတော့တလားမတော့မရှိဘူးဆိုတော့ကျွန်တော်ဒါတွေဖျားကျေးဇူးတော်ကိုပြန်ကြည့်တဲ့အခါမှာဖျားကျွန်တော်မိသားစုပေါ်မှာကျွန်တော်ပေါ်မှာတကဘာလုံးပေါ်မှာဖျားရဲ့ကောင်းမြတ်ခြင်းကပြည့်စုံလွတ်ပါလေလို့တခါလေမြည်ရအောင်ကြားတယ်ကိုကိုကိုပေါ့နော် ကျွန်တော်ထိတ်တန့်လို့တော့မဟုတ်ဘူးဆိုတော့ဖရာရဲ့ကောင်းမြတ်ခြင်းကိုရည်တွေ့မယ်ဆိုတော့မြောင်မြောင်စွာရှိပါစပင်ကနေချိန်မှတိချိန်မှနဲ့စပင်တိဖရာရဲ့ခြေဆုတော်ဟာပြည့်စုံတယ်ကျွန်တော်တို့တတ်တာထဲမှာဒါကြောင့်မို့လို့ဒီနေ့ဖရာရဲ့နာမကိုခေါ်သောသူကကေတင်ခြင်းကိုခံရလိမ့်မယ်ခံရလက်တန်းလို့ဒီမှာဘာသာပြန်ထားတယ်ဒီနေ့ကျွန်တော်ယုံကြည်သူတိုင်းဟာဖရာနဲ့ဆက်သွယ်သောသူတိုင်းဟ
ကျွန်တော်ကိုချင်းတဲ့တွင်းထဲမှာပြီးတော့မှာပဲဆိုပြီးတော့ရှက်တတ်မသွားဘူး ကျွန်တော်ကိုချင်းတဲ့တွင်းထဲမှာပြီးတော့မှာပဲဆိုပြီးတော့ရှက်တတ်မသွားဘူးဒါပေမဲ့ဆက်ပြီးတော့သူဆူတောင်းတယ်ဆူတောင်းတာကယူယူမဟုတ်ဘူးဖခင်ကဘိမှန်ယေရုရှလင်မြို့ဘက်မှာဘိမှန်တော်ရှိတဲ့အဲ့ဒီမှာကျင်းဝတ်တယ်ဆိုတော့ဖခင်မြင်တာမူပြီးတော့တေးရဲ့ကိုတုံးချင်းတုံးချင်းဒူးထောက်ပြီးတော့ဆူတောင်းတယ်ဆူတောင်းတာတော့မကလို့ကျေးဇူးတော်ပါချီးမွမ်းတာတဲ့နော်တေးခါနေပြောရတော့တေးခါနေမှာသ
jadi kama kridoga. Tetapi anayoga mengait atau turut, tetapi anayoga ne pide le lure, tetapi anayoga ni ma melayu atau turut ko. Tiada yang cincang, tiada kese lo turut kama. Tiada yang cincang mekete nak cede. Soro, di ne yang cido, dema mesumya, jono pio kau api cene, macam ni ma, sudi sembaga yoshi la bawi cede. Soro, di ne bawi wemne wane, ami pido tule sudang petelo, leshi mimi yoshi de aje kane sudang bu cede. Biarlah Yesus roh cuma ini dene natah nasiko kongluan bukti de, sehingga macamane di yoga ha kena taruh cide, aku di covid kala bibi doa lekama di kala aduan maro kau sura tuaya macam de, biarlah kau macam kopoye jenaruh nalaya macam de, sebab dene yang cedurang di, mimi ada taruh macam biarlah tak kian nak pada dale, cilene tabo, tanshine tabo, kau jenaruh pira macam de, sebab dene yang cedurang, nanti ma Christmas ma, Sudi semua, alam pujian, wemyo pasai, jangan jono tiga ne, mesel itu ku pichen apa sepan. Ini nasi ne tu, yau si jangan, tetapi ma, piasin kunci mingla, tayu, terlalu pasai, piasin kunci pi pasai, amin.